ဖွဲ့စည်းပုံအခြေခံဥပဒေပေါင်းတွင်းကနေပြည်သူများအကျိုးရှိစေမယ့်ကိစ္စများကိုဆောင်ရွက်ရမှာအဟံတားဖြစ်စေမယ့်ကိစ္စရပ်များကြုံတွေ့လာပါကဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်သွားမယ်လို့ပြည်သူပါတီဥက္ကဋ္ဌဦးကူကူကြီးကပြောပါဗျာ။ကျွန်တော်တို့ကပြင်ဖို့လိုတယ်ဆိုတာအခိုင်အမာပြောပြတာ။သို့သောလက်တွေ့ကြကြဖြစ်ရောက်တဲ့ဆောင်ရွက်မှုတွေဘယ်လိုလုပ်မလဲဆိုတာကနိုင်ငံရေးအရာအမှုပြင်တာလို့ဆိုလို့မြင်ပါလေ။လက်တွေ့ဒီဖွဲ့စည်းပုံရဲ့ပေါင်းလဲကနေပြီးတော့အမြင့်မားဆုံးပြည်သူတွေအတွက်လက်တွေ့အကျိုးပြုဆုံးတဲ့ကိစ္စဘာတွေဆောင်ရွက်နိုင်မလဲ။ဒါတွေကျွန်တော်တို့လုပ်ဖို့ကျွန်တော်တို့စူးစမ်းနေလိုက်ရှာပါတယ်။အဲ့ဒါလိုဆောင်ရွက်ရင်းနဲ့မှအဟာတာဖြစ်နေတဲ့ကိစ္စမျိုးတွေမှာပြင်ဆင်နိုင်ဖို့အတွက်ကျွန်တော်တို့စူးစမ်းမယ်။ရန်ကုန်ဗဟန်းမြို့နယ်ယူဇနာတာဝါမှာနိုဝင်ဘာလ18ရက်နေ့ကပြည်သူ့ပါတီပါတီဗဟိုဌာနချုပ်ရုံးခန်းဖွင့်ပွဲမှာမီဒီယာတွေကိုဖြေကြားရမှာထည့်သွင်းပြောကြားခဲ့တာပါ။နိုင်ငံရေးပါတီတီထောင်ရမှာဖွဲ့စည်းပုံအခြေခံဥပဒေကိုလက်ခံတာဟာကြိုက်ချင်းမကြိုက်ချင်းနဲ့မသက်ဆိုင်ဘူးလို့ပြည်သူ့ပါတီဥက္ကဋ္ဌဦးကိုကိုကြီးကအဆက်ပြောပါတယ်။ပါတီထောင်ပြီဆိုတဲ့အခါကျတော့2008ဖွဲ့စည်းပုံကိုလေးစားလိုက်တာပါမယ်လို့ကျွန်တော်တို့ကပါတီမှတ်ပုံတင်ဥပဒေတရားကျွန်တော်ကြေညာအဲ့တော့ဒါအရှိတရားပဲ။အဲ့တော့ကျွန်တော်တို့ကကြိုက်ချင်းမကြိုက်ချင်းနဲ့လက်ခံချင်းနဲ့မတူဘူးလို့ဒီထဲမှာကျွန်တော်တို့မကြိုက်တဲ့အချက်ကြီးပြုပြင်ဖို့လိုအပ်တယ်ဆိုတဲ့အချက်ကြီးကိုကျွန်တော်တို့လူသိရှင်များလည်းမကြကနာကျွန်တော်တို့ပြောလို့ရှိပါတယ်။ဒါကြောင့်ကျွန်တော်တို့ကဒီဖွဲ့စည်းပုံဟာဒီမိုကရေစီနဲ့ဖက်ဒရယ်ကိုအခြေခံတဲ့ပြည်တော်စုတည်ဆောင်ရေးအတွက်ဆိုရင်အပြစ်မတင်ပြင်ဆင်ရမယ့်ဖွဲ့စည်းပုံဖြစ်ပါတယ်။ပြည်သူပါတီရုံးခန်းကိုဖွင့်လှစ်ပြီးတဲ့နောက်ပြည်သူများ၏ရင်ဆိုင်ကြုံတွေ့နေရတဲ့အခက်အခဲတွေကိုကူညီဖြေရှင်းပေးနိုင်မှုတက်ဆိုင်ရာကဏ္ဍအလိုက်ကော်မတီ10ခုဖွဲ့စည်းထားတယ်လို့သိရပါတယ်။ဒါ့အပြင်ပါတီရဲ့ပထမအကြိမ်ညီလာခံကိုလည်းမကြာမီကျင်းပဖို့စီစဉ်နေတယ်လို့လည်းသိရပါတယ်။88ကျောင်းသားတွေနဲ့ဖွဲ့စည်းထားတဲ့ပြည်သူပါတီပေါ်ပေါက်လာတာဟာပြည်သူများအတွက်ရွေးချယ်စရာအခွင့်အရေးပိုရလာတဲ့အတွက်ကြိုးဆိုတယ်လို့ပါတီဗဟိုဌာနချုပ်ရုံးခန်းဖွင့်ပွဲကိုတက်ရောက်လာတဲ့ပြန်ကြားရေးဝန်ကြီးဟောင်းဦးရထွတ်ကပြောပါတယ်။အရှင်မျိုးဆက်ကြောင်းသားတွေဆိုတာတော့ဗျာအဲကျွန်တော်မြန်မာနိုင်ငံမှာဒီမိုကရေစီအသွင်ကူးပြောင်းဖြစ်ဖို့အတွက်စပြီးတော့ဥဆောင်လှုပ်ရှားခဲ့တဲ့လူတွေပေါ့နော်သူတို့နောက်မှမှခုနနောက်ဆက်တွဲနိုင်ငံရေးသမားတွေဖြစ်တဲ့ဒေါ်အောင်ဆန်းစုကြည်ပါဝင်နိုင်ငံရေးသမားတွေကသူတို့ရဲ့လှုပ်ရှားမှုအချိန်မောင်းတွေပေါ့မှမြန်မာနိုင်ငံစက်ခုံပေါ်ရောက်လာခဲ့တော့ဒါကတော့ကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေတကယ်အမှန်တရားပဲအဲ့တော့ခုနှစ်ပေါင်း88ပြီးတော့မှကျွန်တော်နှစ်ပေါင်း30လောက်ဖြစ်လာတဲ့အခါမှာ88တုန်းကသူတို့မြုံမှန်းခဲ့တဲ့မြုံမှန်းချက်တွေသူတို့မဲ့ခဲ့တဲ့အိမ်မက်တွေကိုလက်ရှိတည်ဆဲနိုင်ငံရေးပါတီတွေကအကောင့်ထဲဖော်မပေးနိုင်ဘူးအဲ့ဒီတည်ဆဲပါတီတွေမှာလည်းသူတို့ကိုယ်တိုင်ဝင်ရောက်ပြီးတော့အကောင့်ထဲဖော်နိုင်စွမ်းမရှိဘူးဆိုရင်တော့သူတို့ကိုယ်ပိုင်ပါတီထောက်နာအကောင့်ဆုံးလမ်းကြောင်းမယ်ကျွန်တော်ကိုယ်ပိုင်ဥစားပြောရတော့2015မတိုင်ခင်နဲ့ဒီလိုပါတီမျိုးကပေါ်တင်တာပေါ့ဒါမှမဟုတ်ဒီပါတီတည်းကပေါ်လာတာကျွန်တော်ကကြိုးဆိုတယ်လူထုအနေနဲ့လည်းပို့ပြီးတော့မှရွေးချယ်စရာအခွင့်အရေးပိုရလာတယ်လို့ကျွန်တော်မြင်တယ်ပြည်သူ့ပါတီဗဟိုဌာနချုပ်ရုံးခန်းဖွင့်ပွဲအခမ်းအနားကိုနိုင်ငံရေးအကျဉ်းသားဟောင်းတွေအရက်ဖက်ဖွဲ့စည်းတွေနဲ့နိုင်ငံရေးတက်ကြလှုပ်ရှားသူတွေလည်းတက်ရောက်ခဲ့ကြပါတယ်